อ่าจันนารุดีเดปัตอัจจเตกาลาတွင်ဥဆောင်ခြင်းဆိုတော့အစီအစဉ်မှာတော့အကျွန်တော်စကူရာထရိတ်စင်တာရဲ့ဥက္ကရာဖြစ်သူဆရာဦးထေအောင်ကိုကျွန်တော်တို့ထိတ်ခေါ်ထားပါတယ်ခင်ဗျာဥထေအောင်ဆိုလို့ရှိရင်ဒီကာလောကမှာနှစ်ပေါင်းများစွာကျင်လည်ခဲ့သလိုဒါဒီစီးပွားရေးနယ်ပယ်မှာဆိုလို့ရှိရင်လည်းနှစ်ပေါင်း30လောက်အထူးကြောင့်ရှိသူတူဦးဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဟိုဒီအကျတဲ့ကြားတွ
covid 19 အကျက်တဲကြောင့်ဒီဆရာတို့လုပ်ငန်းမှာဘယ်လိုမျိုး impact တွေရှိနေလဲဆရာဟုတ်ဘယ်လိုမျိုးအခက်အခဲတွေစိတ်ခုံမှုတွေကြုံတွေ့နေရလဲဟိုလောလောဆယ်ကတော့ကျွန်တော်တို့ဒီမော်တော်ကား showroom တွေကလုံးဝပိတ်သွားတာပေါ့နော်ပြောရလို့ရှိရင်တော့ဟိုကညာနာစပြီးတော့ license အဲမဘုံတင်တာပိတ်လိုက်တယ်ဆိုတော့ကိုကကျွန်တော်တို့ကားရောင်းတဲ့အလုပ်ငန်းလည်းပိတ်သွားတာပေါ့နော်အခုဘယ်တော့ပြန်ဖွင့်မလဲဘယ်တော့ပြန်ဖွင့်မလဲဆိုတာမသိတဲ့အတွက်အဲ့ဒီအခြေအနေအရာကျွန်တော်တို့ကလည်းဒီ showroom တွေပြန်ဖွင့်ဖို့အခက်အခဲဖြစ်နေတာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဆရာဟုတ်အခုဒီနေ့ဆိုရင်ကျွန်တော်တို့ရဲ့ company ဝန်ထမ်းပေါ့နော်ဒီ motor car showroom တွေ hotel တွေကျန်းတဲ့ဆက်ယုံတွေကျန်းတဲ့လုပ်ငန်းတွေအားလုံးမှာလုပ်နေတဲ့ဒီဝန်ထမ်းပေါင်း200ကျော်အတွက်ပေါ့နော်အလုံးပေါင်းလစာ3600ကျွန်တော်တို့ဟိုပေးရတာပေါ့နော်3600ကျော်ပေးရတဲ့ခါကျတော့ဒါဗန္ဒလာအထိဒီလိုဟာမျိုးဆက်ပြီးကျွန်တော်တို့ပေးနေရမလဲပေါ့နော်ဒါကျွန်တော်တို့ဒါပေးတယ်ဆိုတော့ကျွန်တော်တို့အပြည့်မပေးနိုင်ဘူးပေါ့နော်အပြည့်မပေးနိုင်ကျွန်တော်တို့ဒီတကြံကာလကိုကျွန်တော်တို့ဒါ3ရိုးတချို့လောက်တချို့ဆိုလည်းတဝက်လောက်ပေါ့နော်တလာလုံးလုံးမစင်းတဲ့လူပေါ့တလာလုံးလုံးလုံးဝမစင်းတဲ့လူဆိုတဝက်လောက်ပေါ့လာဇမ်းပိုင်းတကြံတိုင်ခင်စင်းထားတဲ့လူဆိုရင်ကျွန်တော်တို့3ချိုးတချို့တော့ပေါ့နော်အဲ့ဒီလိုပေးပြီးတော့နောက်အခုတကြံပြီးကျွန်တော်တို့ပြန်ပြီးတော့ဟိုကျွန်တော်တို့ဝင်းနေနေတဲ့လူတွေနဲ့အရေးကြီးတဲ့လူတွေဒီစည်ရင်ငွေကြီးလောက်တဲ့လူတွေပြန်ခေါ်ထားတာပေါ့20ရက်နေရစပြီးတော့အဲ့ဒီလူတွေကြတော့အပြည့်ပေါ့နော်အဲ့ဒီလိုပေးရတဲ့ဟာကိုကျွန်တော်တို့က300ဟို100 200ပေါ့ဘူးလေအဲ့တော့300အများကြီးဆိုတဲ့ခါကျတော့ကျွန်တော်တို့ဒါဘယ်လောက်ထိတွားမလဲပေါ့နော်ကျွန်တော်လည်းစဉ်းစားနေရတာပေါ့ဒီဟာကိုဟုတ်ကဲ့ဆရာလုပ်ငန်းကခုနရှိုးရုံးကဖွင့်လို့မရသေးတာလားဆရာဖွင့်လို့မရတာဆိုတော့ကျွန်တော်မော်တော်ယာဉ် license ဝင်လို့မရဘူး license ဝင်လို့မရတဲ့ခါကျတော့ဝယ်ထားတဲ့လူတွေကကားဝယ်တာဆိုင်ရန်ပေးထားပြီနဲ့ဆက်ပြီးတော့ငွေမချေတော့ဘူးပေါ့နော်ငွေမချေတော့တဲ့ဒါကိုဆက်ဖွင့်ထားတော့လေကျွန်တော်တို့ကကားလည်းရောင်းမရဘူးလေဟုတ်ကဲ့ကားလည်းရောင်းမရဘူးဆိုတဲ့ခါကျကျွန်တော်တို့ကဖွင့်ထားဖို့လည်းခက်တယ်ပေါ့နော်နောက်တစ်ချက်ကဖွင့်ထားပြန်လို့ရှိရင်လေဒီဟာကခုနက contact ပေါ့နော်လူတွေနဲ့အထိတွေ့တွေရှိလာမယ်ပေါ့နော်ဆိုရင်ရတယ်ပေါ့အဲ့တော့ဒါကြောင့်မလို့ကျွန်တော်ကဟိုတကြံတိုင်ငင်တော့ကျွန်တော်တို့ service ပေါ့မော်တော်ကားပြင်တဲ့ workshop တော့ဖွင့်တယ်အခုတကြံပြီးတဲ့ခါကျတော့မော်တော်ကားပြင်တဲ့ workshop 20နေရပြန်ဖွင့်တယ်ပေါ့နော်ဒါတွေလည်းမဖွင့်ပေးလို့မရဘူးဆိုစီးနေတဲ့ user ကသူ့အချိန်နဲ့သူ service လာလောက်ရတာဟုတ်ကဲ့လာလောက်ရတာသူတို့တော့ခေါ်ပြီးတော့ကျွန်တော်တို့ service ပေးနေရတာပေါ့အဲ့ဒီဟာတော့ကျွန်တော်တို့လုပ်ပြီးတယ်ပေါ့နော်နောက်တစ်ဖက်မှာကျွန်တော်တို့ software လုပ်ငန်းဝန်ထမ်းအင်အား100ကျော်ရှိတယ်လေ။အဲဆောက်လို့ရုံနဲ့ online အင်အား100ကျော်ကလည်းကျွန်တော်တို့တနေ့တနေ့ကျွန်တော်ပေးနေရတဲ့ဟိုနေစားစရိတ်ပေါ့နော်။နေစားစရိတ်က10သိန်းကျော်ရှိတယ်။ဒီ10သိန်းကျော်ကလည်းကျွန်တော်တို့အခုနားထားလိုက်ပြီဆိုတဲ့အခါကျတော့ဒီလူတွေစောင့်နေပြဿနာရှိတယ်လေ။ကျွန်တော်တို့ကစံနေစီတွေဝေတယ်။ဝေတယ်ဆိုပြင်လည်းကျွန်တော်တို့ဒါဘယ်နှချိန်ဝေနိုင်မလဲပေါ့နော်။ဘယ်နှချိန်ဝေနိုင်လဲ။အဲ့တော့ဒီမိသားစု100ကျော်မိခိုနေတဲ့အဲဝန်ထမ်း100ကျော်မိခိုနေတဲ့မိသားစုက900ကျော်ရှိတယ်။ဟုတ်ကဲ့ဟာ900ကျော်ထမင်းစားဖို့အတွက်ကိုကျွန်တော်တို့ဟိုတော်တော်လေးတော့နှစ်ကြိမ်တိတိတော့ကျွန်တော်တို့ဝေပြီးပြီပေါ့နော်ဆန်နေစီရေပဲတို့နော်ကြက်သွန်တို့အာလူးတို့ပေါ့နော်ဒါနဲ့ဒါကိုဘယ်လောက်ထိကျွန်တော်တို့ဆက်ထိန်းထားနိုင်မလဲအခုဟိုအစိုးရကဒီဟိုဟိုဆက်ရှင်နေအထိပေါ့နော်ဒီဟိုဆက်ကြီးညာထားတာပေါ့နော်ဆက်ရှင်နေကြီးညာထားတယ်ဆက်ရှင်နေအထိပြန်ဖွင့်မလားပေါ့နော်ဟိုကျွန်တော်တို့လုပ်နေတဲ့ဆောက်လုပ်ရေးလုပ်ငန်းဆိုလို့ရှိလို့ရှိရင်လေကျွန်တော်ကထွက်လို့လို့မရတော့ဘူးပေါ့နော်အစိုးရကတော့အစိုးရအစာဥပသွားလုပ်တဲ့ခါကျတော့လေဒီလူတွေအားလုံးကိုအဲ့ဒီထဲမှာတွားနေရမယ်ပေါ့နော်အစိုးရအစာဥစောက်တဲ့ဝင်းထဲမှာတွားနေရမယ်ပေါ့တွားနေရမယ်ဒီလူတွေကြိုးပို့လို့လို့မရအောင်တွားနေရမယ်ဆိုတဲ့ခါကျတော့ဘာလဲဆိုစားရေးတောက်ရေးချက်ရေးပြုတ်ရေးပြဿနာတက်လာတာပေါ့ဒီလိုမျိုးအခက်အခဲတွေရှိတာပေါ့နော်ကျွန်တော်လက်ရှိဒီတက်တဲ့ကျန်ဆိုင်နေရတဲ့အချိန်မှာကိုဒီ business leader တယောက်အနေနဲ့ဒီအကျတဲ့တွေစင်ခုံမှုတွေဘယ်လိုမျိုးဖြစ်ရှင်းလဲဆရာ။ကျွန်တော်တို့အဲ့ဒါလည်းအခု plan လုပ်နေတာပေါ့နော်။ကျွန်တော်တို့ဒီမေလာအကုန်အထိကျွန်တော်တို့
ဘယ်လိုစောင့်ကြည့်မလဲပေါ့နော်အခုလွှတ်တော်လည်း session နေပြန်ခေါ်တယ်အစိုးရလည်းအဲ session နေ15ရက်နေ့ထိလာပိတ်ထားတယ်ဆိုတော့လေအဲ့ဒီနောက်ပိုင်း15ရက်နောက်ပိုင်းကားတွေလည်းပြန်ဆွဲမယ်လုပ်ငန်းတွေကပြန်လည်ပတ်လို့ရတဲ့အခြေအနေဘယ်လောက်ထိအဆင်ပြေမလဲရောင်းအားတွေဘယ်လောက်ထိတိုးတက်လာမလဲအဲ့ဒီဟာကိုကျွန်တော်တို့စောင့်ကြည့်မယ်ပေါ့နော်စောင့်ကြည့်ဒီမေလကုန်လောက်မှာမှဒီအဖွဲ့ကဝယ်လိုအားလည်းတက်မလာဘူးအဲ့လိုဆိုလို့ရှိရင်တော့ကျွန်တော်တို့တခြားလုပ်ငန်းအရင်းနှီးနေပြီးတော့ဒမန်းရှိတဲ့တခြားလုပ်ငန်းပေါ့နော်ကျွန်တော်စဉ်းစားထားတဲ့ဟာတွေရှိတယ်အဲ့ဒီလုပ်ငန်းကျွန်တော်တို့ပြန်ပြီးတော့ရင်းနှီးနည်းနည်းနဲ့လုပ်လို့ရမယ်လုပ်ငန်းပေါ့နော်အဲ့ဒီလုပ်ငန်းတော့ကိုဝန်ထမ်းတွေကိုလည်းအလုပ်မရှိတဲ့ဝန်ထမ်းတွေကိုလည်းအလုပ်ပြန်ပေးလို့ရမယ်ဟာပေါ့နော်အဲသူတို့လည်းအလုပ်ရမယ်ဟာမျိုးပေါ့အဲ့ဒီဟာကိုကျွန်တော်တို့စဉ်းစားထားတာရှိတယ်ပေါ့လေစဉ်းစားထားပြီးတော့ကျွန်တော်တို့အဲ့ဒါကိုလုပ်မယ်လို့စိတ်ကူးထားပါတယ်ဒီကိုဗစ်အလွန်ကာလမှာဟိုတပည့်ရှိတဲ့ဟာတွေကတော့ကျွန်တော်ဒီလိုလက်စူဒီဘိုင်းနေမဟုတ်တော့ဘဲနဲ့ကျွန်တော်တို့စားတော့ကုံလို့လေယာထွက်ကုံလေယာထွက်ကုံလို့ပေါ့နော်စားတော့ကုံလို့လေယာထွက်ကုံလို့ဒီဘိုင်းနေဒီကနေမွေးမြူရေးလုပ်ငန်းဘိုင်းပေါ့နော်ဒီလိုလုပ်ငန်းဘိုင်းတွေကအချိန်ကကြာသွားမှာမဟုတ်ဘူးလေဒါမဖြစ်မနေမဖြစ်မနေလိုအပ်တဲ့လိုအပ်ချက်နောက်ပြီးတော့အဲ့ဒီလိုအပ်ချက်ကိုဖြည့်ဖို့လေလိုနေတဲ့ဟာပေါ့နော်လိုနေတဲ့ဟာဖြစ်ကြဒီစိုက်ပျိုးမွေးမြူရေးလုပ်ငန်းနဲ့ဒီစားတော့ကုံလုပ်ငန်းတွေပေါ့နော်အဲ့ဒါတွေနဲ့ပတ်သက်ပြီးကျွန်တော်တို့ပြောင်းပြီးတော့လုပ်ဖို့စဉ်းစားထားပါတယ်စဉ်းစားထားတယ်စဉ်းစားထားတဲ့နေရာမှာတော့ခုနကလိုကြည်ကြည်ပြတ်ပြတ်အရင်းနှီးနည်းနည်းနဲ့ကြည်ကြည်ပြတ်ပြတ်ရောင်းလို့ရမယ်ဟာပေါ့နော်အဓိကတော့ဟိုလုပ်သားတွေကိုဟိုသူတို့ကိုလစာပေးနေကိုထိန်းထားနိုင်ဖို့ပေါ့နော်အဲ့အဲ့ဒီတွေ့လည်းပါတယ်အကျိုးမြတ်ကတော့ဘယ်လောက်မဟုတ်ဘူးပေါ့နော်အကျိုးမြတ်ကတော့ထိုက်တင်တော့တော့ရမှာပေါ့ဒါပေမဲ့ဒီအလုပ်သမားအများကြီးကိုထိန်းထားတဲ့တောင်းကကိုမထိန်းဘူးဆိုလို့ရှိရင်လေအဲသူတို့ကတခြားနေရာမှာအများနည်းတူဖြစ်နေတဲ့ဟာဆိုတော့သူတို့သွားစရာလမ်းမရှိဘူးလေပြောရတော့ကျွန်တော်တို့ကမှထိန်းမထားဘူးဆိုတော့တောင်းမြင်လက်တော့ခွေးလိုပဲသူတို့အလုပ်လက်မဲ့တွေဖြစ်ပြီးဒုက္ခရောက်မဲ့သဘောရှိတယ်လေအခုခရီးလည်းမနေတဲ့အတိုင်းဒီနေ့ဆိုရင်ဒါကြော်ညာတွေအများကြီးတက်လာတဲ့ဆက်ယုံတွေဖြတ်သိမ်းမှုအတူတူတော်များတော့ထဲကျုပ်ဆက်ယုံတွေပေါ့နော်နိုင်ငံခြားရင်းနှီးမြှုပ်နှံတဲ့ထဲကျုပ်ဆက်ယုံတွေကျွန်တော်တို့ဒီတပိတ်မောက်တဲ့ကိစ္စကိုမတားဆီးနိုင်ခဲ့တဲ့အတွက်တော့ကျွန်တော်တို့အများကြီးနိုင်ငံတကာနဲ့ပတ်သက်တဲ့စီးပွားရေးအခွင့်အရေးတွေအများကြီးဆုံးရှုံးသွားတာပေါ့နော်ဆုံးရှုံးသွားတဲ့အခါဆိုရင်ဒီလိုဆုံးရှုံးသွားတဲ့အခါဆိုရင်တော့ကျွန်တော်တခြားစီးပွားရေးတွေမှာ impact အများကြီးဖြစ်လာမယ်အများကြီးဖြစ်လာမယ်အများကြီးဖြစ်လာနိုင်တယ်ပေါ့လေနော်ဒီတစ်ခုတည်းတယ်မဟုတ်ဘူးနော်တခြားစီးပွားရေးတွေမှာပါအများကြီး impact ဖြစ်လာနိုင်တယ်ပေါ့ဒီလုပ်ငန်းတွေမှာမဟုတ်ဘူးနော်တခြားရင်းနှီးမြှုပ်နှံတဲ့လုပ်ငန်းတွေရောတခြား trading လုပ်ငန်းတွေမှာပါလာပြီး impact ဖြစ်မယ်လို့ကျွန်တော်တို့ဟိုတွေးထားပါတယ်ဒါကြောင့်ဒါကြောင့်ကျွန်တော်တို့တခြားပြည်တွင်းလေပတ်မှုနဲ့ပြည်တွင်းအဲ customer ပေါ့လေပြည်တွင်း demand ကိုပဲဦးစားပေးပြီးတော့လုပ်လို့ရတဲ့လုပ်ငန်းတွေကျွန်တော်တို့ပြောင်းလုပ်ဖို့ကျွန်တော်တို့အလုပ်သမား100လောက်ကိုထမင်းကြွေးထားနိုင်ဖို့အဲ့ဒီဟာကိုကျွန်တော်တို့တော်တော်လေးတော့တွက်ချက်ပြီးတော့စဉ်းစားပြီးတော့ပြောင်းဖို့တာဆူနေပါတယ်ဟိုပြောရရင်တော့ဒီတာဆူတယ်ဆိုတာကလည်းလုံမယ်ပေါ့ဗျာပြောရရင်တော့နော်လုံမယ်ဆိုတာကတကယ်လို့ဒီလုပ်ငန်းတွေမကောင်းကောင်းဒီဟာကိုတော့နှောင်ပြဖြစ်လာနိုင်တဲ့အနေအထားတွေပေါ်မူတည်ပြီးတော့ဒါဟာကိုတော့အရန်လုပ်ငန်းဝင်ငွေရတဲ့လုပ်ငန်းတစ်ခုအနေနဲ့ထပ်ပြီးတော့လုတ်ထားမယ်ဆိုတဲ့ရည်ရွယ်ချက်ကျွန်တော်တို့ပေါ်လာတာပေါ့နော်ဒီကိုဗစ်ကြောင့်ပေါ်တာပေါ့အစားတော့ဒီလိုလုပ်ဖို့တော့ရည်ရွယ်ချက်မရှိဘူးသို့တော့ဒီလိုပြဿနာဖြစ်လာရင်ဒါမျိုးနောက်ထပ်ဖြစ်လာရင်ဘယ်လိုလုပ်မလဲတော့ဒီလိုဒုက္ခတွေကိုကြော်လွှားဖို့အတွက်ကျွန်တော်တို့ဝင်ငွေမရှိဘူးလေအဲကျွန်တော်တို့တလတ်ကို3,000ကျော်ဟိုဝန်ထမ်းစိတ်ရှိတယ်လေဒီဝန်ထမ်းစိတ်3,000ကျော်ကျွန်တော်တို့ဘယ်လိုဆက်ပေးမလဲပေါ့နော်ဆိုတဲ့ဟာပေါ့ဘာဆိုနေစားဝန်ထမ်းကလည်းတနေ့10သိန်းကျော်ပေးနေရတယ်ကျွန်တော်တို့လုံခြုံရေးစိတ်ဆိုလို့ရှိရင်ဒါတနေ့ကိုကျွန်တော်တို့3,000ကျော်ပေးရင်လုံခြုံရေးဝန်ထမ်း30ကျော်ရှိတာ哦ကျွန်တော်တို့အင်ယာတွေကကောက်ရတဲ့ပတ်စံကကျွန်တော်တို့အပြည့်မရဘူးလေအင်ယာကလည်းလူအပြည့်မရတဲ့ခါကျတော့အပြည့်မရတဲ့ခါကျတော့ဂျန်တဲ့လုံခြုံရေးစိတ်ကျွန်တော်တို့ကလည်းကျွန်တော်တို့နေတဲ့ခါကျတော့ဂျန်တဲ့စိတ်တွေလည်းစိုက်ပြီးကျွန်တော်တို့ရှိုးရူးနေကျွန်တော်တို့ဟိုတယ်တွေကျွန်တော်တို့ဆက်ယုံနေဒါတွေအားလုံးကလည်းဝန်ထမ်းတွေရှိတာ哦လုံခြုံရေးဝန်ထမ်းတွေလေနေမြအောင်လုံခြုံရေးဝန်ထမ်းလုံခြုံရေးဝန်ထမ်းကသူ့နားလို့မရဘူးလေဟုတ်ကဲ့နားလို့မရဘူးကာလာပူဆိုတော့ဆရာဟုတ်ဆရာကျွန်တော်တို့အားအောင်ထပ်တူထားတယ်ဒီကိုဗစ်ကာလာဒီခိုးဆိုးတွေဟုတ်ကဲ့လူရက်တွေပေါ်တဲ့အတွက်ဟုတ်ကဲ့ဒီကာလာမှာအားလုံးကလည်းဟုတ်ရှိုးလုံးက၈ခုရှိတာဟုတ်၈ခုရှိတော့နေ့ညဆိုတော့16ရောက်လीနော်အဲ့တော့အဲ့ဈေးကန
เนาะဒါတွေอ่ะช่อလို့မရတဲ့ဟာတွေပေါ့เนาะဘလို့မှช่อလို့မရအဲ့တော့ကျွန်တော်တို့မလုပ်မလဲပေါ့ကျွန်တော်တို့ဒီအဲဟ ோம் စတေးကာလာမှာကျွန်တော်တို့အမျိုးမျိုးတွက်ချက်စဉ်းစားပြီးတော့ဒါဟိုပြန်ဖွင့်တဲ့အချိန်မှာအလုပ်ကောင်းရင်လည်းကောင်းမကောင်းဘူးဆိုရင်လည်းအဲကျွန်တော်တို့ဒီတစ်ခုကိုတော့ကျွန်တော်ရင်းနှီးလဲနေတယ်အလုပ်သမားလည်းအလုပ်တွေအများကြီးရမယ်အဲ့တော့ဒါတော့မဖြစ်မနေတော့အကောင့်ထဲပေါ်ထားမယ်ပေါ့ဗျာဆိုတော့အဲ့တော့တကယ်လို့ကိုဗစ်ကာလာမှာကိုဗစ်ကာလာပြီးသွားတဲ့ခါမှာအလုပ်မကောင်းဘူးကျွန်တော်လက်ရှိရှိနေတဲ့မော်တော်ယာဉ်လုပ်ငန်းလည်းမကောင်းဘူးဟိုတယ်လုပ်ငန်းလည်းမကောင်းဘူးအဲ့ဒီမကောင်းတဲ့ဟာတွေပေါ့ဗျာအများကြီးပေါ့နော်ကျွန်တော်တို့ဒီနိုင်ငံကြီးအင်ပို့လုပ်ပြီးသွင်းနေတယ်ဒီပစ္စည်းတွေပေါ့နော် engine wire တို့တော့ဒီဟွာတွေကျွန်တော်တို့စီဆိုင်တွေမှာသုံးတဲ့ပန့်တွေဘာတွေဒီဟာတွေကျွန်တော်တို့မော်တော်ကား wash shop တွေမှာသုံးတဲ့ပစ္စည်းမျိုးတွေကျွန်တော်တို့ဒါတွေဖြတ်နေတာဆိုဒီဟာတွေအဲရောင်းအားကတက်လာနိုင်စရာမရှိဘူးလေအနေထားလေဟုတ်ကဲ့ဆိုတော့အဲ့ဒီရောင်းအားမတက်နိုင်ဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ရောင်းအားကြပြီးခေဆိုတော့ ਨੇ ဝင်ဝင်ကြပြီးပေါ့နော်ဆိုတော့ဟုတ်ကဲ့ဒီဟာဝင်ဝင်မကြဘူးဆိုတော့တမျိုးပေါ့ဘာဖြစ်ဖြစ်ကြပြီးလေဆိုရင်ကျွန်တော်တို့ကဒါကယ်ဖို့အပေါက်ရှိမှရမှာလीကယ်ဖို့အပေါက်ရှိဖို့အတွက်ကျွန်တော်တို့ဒါမြန်မြန်လေးလုပ်လို့ရမယ်ဟာယင်းကြီးလဲမများဘူးထောင်တစ်ထောင်နှစ်ထောင်လောက်ပဲဆိုတဲ့အခါကျတော့ကျွန်တော်တို့ဒါလုပ်ဖို့ကျွန်တော်တို့တော်တော်လေးအဲပလန်ချပြီးစဉ်းစားထားပြီးပါပြီလုပ်လဲလုပ်မယ်ပေါ့နော်လုပ်လဲလုပ်မယ်ဒါဆက်ရန်နေရာတွေကျွန်တော်တို့မာတဲ့ဟာလဲမာတွင်းတဲ့ဟာလဲဒီမှာရှိတဲ့ဟာလဲလုပ်ပေါ့အပြင်ဆင်ပြီးတော့ကျွန်တော်တို့လုပ်ဖို့ရည်ရွယ်နေပါတယ်ဒါတော့ထုတ်ကုန်တစ်ခုခုပေါ့နော်စားတော့ကုန်ထုတ်ကုန်တစ်ခုခုကိုကျွန်တော်တို့မရှိမနေလောက်မှရမယ်ဆိုတော့အတွေးပေါ်လာတာပေါ့နော်အဲဒါဖြန့်ချီဟုတ်ကဲ့အဲဒီလက်ရှိကိုဗစ်အလွန်မှာပဲဖြစ်ဖြစ်ဒီကိုဗစ်အချိန်တွေမှာပဲဖြစ်ဖြစ်ကစားမှာဒမဲတော့အများများရှိတဲ့လုပ်ငန်းတွေကျွန်တော်တို့သွားတွေးလိုက်တယ်လीတွေးလိုက်တဲ့အခါမှာဘောနော်က online delivery လုပ်တဲ့ဟာတွေပဲတွဲလို့လို့ရတာပေါ့နော်ဒါလုပ်ဖြစ်တယ်လေဆိုရင် online လည်းရောင်းလို့ရတယ်ရိုးရိုးဒီတိုင်းလည်းရောင်းလို့ရတယ်တနိုင်ငံလုံးကိုလည်းဖြန့်ချီလို့ရတယ်ဆိုတဲ့အမျိုးပေါ့ဒါဟိုမဖြစ်မနေလုပ်ဖို့အကြံတစ်ခုပေါ်လာတာပေါ့လေစိုက်ပျိုးရေးတကယ်တော့လုပ်နိုင်တယ်ဆိုရင်တော့စိုက်ပျိုးရေးလုပ်ငန်းတို့မွေးမြူရေးလုပ်ငန်းတို့တခြားပေါ့နော်ဒီထုတ်ကုန်လုပ်ငန်းတွေပေါ့နော်ဒါတွေလည်းလုပ်တင်တာပေါ့နော်တကယ်တမ်းလုပ်မယ်ဟေ့ဆိုရင်ကို့မှာလေမြေတွေဘာတွေရှိတယ်ဟေ့ဆိုရင်တော့ဒါလုပ်ဖို့တင်တယ်ပေါ့နော်စိုက်ပျိုးရေးနဲ့ပတ်သက်ရင်လည်းလုပ်မှရမယ်ပေါ့နော်နောက်နိုင်ငံလက်ရှိကိုဗစ်အလွန်မှာတော်တော်များများနိုင်ငံတော်တော်များများရဲ့လိုအပ်ချက်ကလည်းဒီစားတော့ကုန်ပဲလေစားတော့ကုန်ဟုတ်ကဲ့ဟုတ်စားတော့ကုန်ပဲဘာလို့ဆိုတော့ဒီကိုဗစ်ကာလမှာမဆိုင်ပြိုးနိုင်ကြတော့ဘူးလေမလုံလဲမလုံနိုင်ကြတော့ဘူးလေအဲမလုံနိုင်ကြတော့မလုံနိုင်ကြတော့တဲ့ခါကျတော့ဒီဟာကိုဟိုနောက်ကနေပြီးတနင်္ဂနွေတစ်ကမ္ဘာလုံးကလိုအပ်ချက်ကို supply လုပ်ဖို့ export လုပ်နိုင်တဲ့အစီလုပ်နိုင်တော့ကောင်းတာပေါ့နော်ဒါမှမဟုတ်ကျွန်တော်တို့နိုင်ငံရဲ့ပစ္စည်းကို export လုပ်ဖို့ကြတော့လေခဏကပိုမွားကင်းစင်တာတို့ဘာလို့ညာတို့ဒီလက်ပတ်တွေရဖို့လေကျွန်တော်တို့ကငိုတဲ့ကမပြင်းစင်ခဲ့ဘူးညာကျွန်တော်တိုင်းပြရလေနော်ဟုတ်ကဲ့ဘယ်ပြင်းခဲ့ကြကြကျွန်တော်တို့တိုင်းပြည်ကထွက်မယ်ထွက်ကုန်ဒီဟာကနေဆက်ကလူတွေဝယ်ယုံတော့ကလွဲလို့ပေါ့နော်ကျွန်တော်တို့နိုင်ငံတကာကိုပို့ဖို့ဂျပန်ကိုပို့ဖို့စင်ကာပူကိုပို့ဖို့လို့ကြတော့ဒီလက်မှတ်တွေကတော်တော်ခက်တယ်လေသူတို့နိုင်ငံရဲ့လက်ခံနိုင်တဲ့အတိုင်းတာနော်ဒါတွေကိုကျွန်တော်တို့ကဒီပြင်ဆင်ခဲ့ရမှာပေါ့နော်ဟိုရဲ့ဟိုတုံးတွေကနော်အဲ့တော့ဒါတွေလည်းပြင်ဆင်ဖို့နိုင်ငံတော်ကအစိုးရအနေနဲ့လိုအပ်နေပြီပေါ့ဗျာပြောရရင်နော်ကိုယ့်နိုင်ငံစားတော့ကုန်တွေထွက်ဖို့နော်နောက်ဆုံးပြောရရင်ဒီရေထွက်ပစ္စည်းထွက်တာတောင်မှပဲအဲကျွန်တော်တို့ချို့နိုင်ငံတွေကတိတ်လက်မခံတဲ့ဟာတွေရှိတယ်လေကျွန်တော်တို့နိုင်ငံငံငံထွက်တဲ့ရေထွက်ပစ္စည်းတော့ဒီလိုဟာမျိုးလေးတွေရှိတာပေါ့နော်ဆိုတော့ကျွန်တော်တို့ပြင်ရမယ့်ဟာတွေတော့အများကြီးပေါ့ဗျာပြောရရင်တော့နော်ဆရာကဒီစီးပွားရေးလောကမှာလဲဒါနှစ်ပေါင်း30လောက်ဆရာအကျင့်လေခဲ့တာရှိတယ်အရှိမှလဲကျွန်တော်တို့ကြုံခဲ့ရတဲ့တခြားဒီစိန်ခေါ်မှုတွေအခက်အခဲတွေလည်းရှိခဲ့မယ်ပေါ့နော်လက်ရှိဟာလဲဒါကြီးကြီးမားမားရင်ဆိုင်နေရတယ်ဆိုတော့ဒီစီးပွားရေးလုပ်ငန်းရှင်တယောက်အနေနဲ့ဒီကာလမှာဒီကြော်ဖြတ်ဖို့ကိုကိုကိုဘလူးမော်ဒီဘေးလောက်ရတယ်ဘလူးခံယူချက်နဲ့ဆရာကြော်ဖြတ်ရလဲဆရာဟိုအဲ့ဒီဟာတော့ကျွန်တော်များကလည်းဆရာခုနရက်ကုန်တာတွေပြူလဲကုန်တာတွေရှိနေတော့လေဟိုကဒါကိုအကျဉ်းခံဘူးကျွန်တော်တို့ကတော့ဒီကျွန်တော်လုပ်ငန်းကတော့လေဟိုဆုံးရှုံးမှုပုတ်ကုန်လုပ်ငန်းမဟုတ်ဘူးလေပုတ်ကုန်လုပ်ငန်းမဟုတ်ဘူးဟောကျွန်တော်ခုလက်ရှိကျွန်တော်တို့မှာ stock တွေရှိတယ်ပေါ့ဗျာမော်တော်ကားတွေဆိုရင်ဒါအစီးရာခဏန်းရှိတယ်ပေါ့နော်တပွားဒီနေ့ဆိုအစီး30ခုတော့စိတ်ကနေတော့ထုတ်နေတယ်ပေါ့နော်အဲ့တော့ဒီလိုဟာမျိုးပေါ့နော်အဲ့တော့ဒါတွေကဟိုပြန်ဖွင့်ရင်တော့အထိုက်လျောက်တော့ရောင်းရမယ်ပေါ့နော်ငိုလောက်မရောင်းရပါနဲ့ဘာပဲဖြစ်ဖြစ်ရောင်းရမယ်ပေါ့နော်အခုလဲပိတ်ထားပေးမယ်လဲစုံစမ်းတဲ့လူတွေရှိနေတယ်ပေါ့နော်စုံစမ်းလူတွေရှိနေတယ်ဆိုတော့အထိုက်လျောက်တော့ရောင်းရမယ်ပေါ့နော်ဆိုတော့ဒါနဲ့ငိုလိုတော့ရောင်းအောင်ကောင်းချင်မှာကောင်းတော့မယ်လို့ကျွန်တော်ဒါမျောလင့်ထားတာပေါ့နော်ဒါနဲ့ပြောလို့တော့မရဘူးဘာလို့ပြောလို့တော့မရလဲဆိုတော့ဒီကိုဗစ်ကာလအတွဲမှာပဲအဲဒီ delivery လုပ်တဲ့လုပ်ငန်းတွေတော်တော်များများကဒီကားလိုအပ်ချက်တွေရှိနေတာလေးတွေရှိတယ်အဲ့တော့ကျွန်တော်တို့ရောင်းတဲ့ကားကလည်း commercial ကားလေးတွေပေါ့ truck ကားလေးတွေဆိုတဲ့ခေတ်ကဒီ Isuzu truck ကားလေးတွေက
เออออร่าลีดิชีเดกูไปเยอะแท้มากูไปพ้อมเสร็จพี่รอออร่าลีดิชีเดสรุปแล้วคราวจะรอไต่ตาอีรอเลยซอๆว่าจ่าตัวมาเลยลูกไม่ทิ้งกูปะเนาะแล้วจนเราไปไต่ท่าได้เยอะมาแล้วจนเราก็ไปท่าได้เยอะมากูนะกูเนี่ยเหมียวเล่นท่าพี่ตาปะจนเราในสักคนเนี่ยนี่เนี่ยตอนนั้นนี่เนี่ยซะพี่จนเราอ่ะกูไปฉับเลยนะจนเราชูรุ่นเนี่ยกูนูไปเลยดิภาษากาซีลาเนี่ยวันนั้นเนี่ยเปียมวันนั้นไอ้นี่เนี่ยซะพี่จนเราอ่ะ ที่เอเปรล่าซ่ากูนึกเสร็จมาสลานึกเสร็จคนนี้นี่แหละเอเปรล่าซ่าล่าซ่าไว้ไปพี่รอกูรู้เปลี่ยนใครเลยอ่ะพี่เปลี่ยนใครเลยอ่ะพี่เปลี่ยนใครเลยรู้ว่าไอ้เราที่มาจันโอเชียงเว่ยเนี่ยมาจันโออาหวานเนี่ยมาหนีเรื่องลุงเนี่ยเฟรีจูรุยาเนี่ยลูเล่าไปจันโออ่ะแต่ว่าเราเนี่ยไปจันโอเสียพี่รอจันโอที่อาหวานนี่เชียร์นี่ทีกูเนี่ยนี่ทีแรงเนี่ยบ่เนาะกูปีตัวอะไรขาจันโอจันโอกูเชียร์ที่จันโอเปียมคอดิวเลี้ยนี่มาตัว
ကျွန်တော်တို့ပြန်ရမ်းမယ်ပေါ့နော်။ဒါနဲ့20ရက်နေတည်းအစပြီးကျွန်တော်တို့ကဝက်ရှော့တွေကိုပြန်ရမ်းနေတယ်။ဝက်ရှော့တွေကျွန်တော်တို့ရဲ့ဒီဟိုဘော်ဒီရှော့ပေါ့နော်။ဘော်ဒီရှော့နဲ့ဒီပိန်တင်းရှော့တွေကတော့ပြန်ရမ်းနေတယ်။ဒါနဲ့အကုန်အပြည့်တော့မဟုတ်ဘူးပေါ့နော်။ဒါနဲ့လာမယ့်4ရက်နေတည်းအစပြီးအကုန်အပြည့်ပြန်ရမ်းမယ်ပေါ့နော်။ပြန်ရမ်းမယ်ဆိုတော့ကျွန်တော်တို့ဖယ
ကျွန်တော်စဉ်းစားမယ်ပေါ့ဘယ်လိုစဉ်းစားမလဲနေရပြန်လာတဲ့လူတွေကိုလည်းလက်ခံမယ်ပေါ့နော်ကျွန်တော်ဒီလက်ခံပြီးတော့ဒီလုံနဲ့အပြည့်ကိုရမ်းမယ်ဟေးဆိုရင်တလားတလားဒီဝန်ထမ်းရဲ့သာသာတင်းချောက်အကျော်ရှိတယ်လीဒီချောက်အကျော်နဲ့ကျွန်တော်တို့ရဲ့လုပ်ငန်းရဲ့ဝင်ငွေကဘာလို့ထိရမလဲပေါ့နော်ကျွန်တော်တို့ဒီဟာကိုကာပါဖြစ်ရင်တော့ပြဿနာမရှိဘူးကာပါမဖြစ်ဘူးဆိုရင်တော့ကျွ
ိမ့်မယ်ပေါ့နော်ဒါကျွန်တော်အဲ့လိုတော့စဉ်းစားထားတယ်ပေါ့ဟုတ်အဲ့တော့ဆရာဟိုဝန်းန်းလျှော့တာဘာညာတချို့လည်းအဲ့လိုရက်တာတွေဝန်းန်းလျှော့တာတွေပါတယ်ဝန်းန်းလျှော့တာဘာညာတော့မလုပ်ဘူးပေါ့နော်မလုပ်ဘဲနဲ့တခြားလုပ်ငန်းတစ်ခုနဲ့ဒါကိုဆက်သွားဖို့ကျွန်တော်တို့ဟိုကလေဒီချိန်မှာကျွန်တော်တို့လျှော့လို့မရဘူးဗျာဒီချိန်မှာကျွန်တော်တို့လျှော့လိုက်ရင်လည်းတို့တော့သွားစရာနေရာမရှိဘူးဗျာနော်ကျွန်တော်တို့လိုပဲတခြားနေရာတွေအခုဆိုဟိုစက်ရုံတွေပိတ်လိုက်တဲ့တို့ဒီလုံသမားတွေကိုရောကြီးပေးတလားရောကြီးပေးမယ်3လရောကြီးပေးမယ်စသည်ဖြင့်ပဲဗျာနှစ်ရှင်ရင်3လရမယ်ပေါ့နော်အဲနှစ်မပြည့်သေးတဲ့လူဆိုတာနှစ်ဆိုရင်တလားရောကြီးရမယ်ပေါ့ဒီရောကြီးလောက်နဲ့ပြီးတော့ဒီလိုတွေနေရာမှာတော့အလုံးထပ်လုံရဖို့ဆိုတာကဒီချိန်မှာအလုံးမလွယ်ဘူးလေထိုနည်းလောက်မှာဟိုတယ်တွေအားလုံးကပိတ်ထားတဲ့အချိန်လေဟိုတယ်ဝန်ထမ်းတွေကတော်တော်များများဟိုတယ်တွေကရှော့ပလိုက်တယ်ကျွန်တော်တို့ဆိုကျွန်တော်တို့ဝန်ထမ်းကိုမရှော့ဘူးသူတို့ကသူတို့ပြန်ရင်လို့ဆိုပြီးတော့မရမလာတော့ဘူးဆိုပြီးတော့ထွက်သွားတာ၄-၅ယောက်ရှိတယ်။အဲဒီ၄-၅ယောက်ကလွဲလို့ကျွန်တော်တို့ကျန်တဲ့ဟိုတယ်ဝန်ထမ်းကိုကျွန်တော်တို့မလျှော့ဘူး။ဒါပေမဲ့ကျွန်တော်တို့ဘာလုပ်လဲဆိုတော့ကျွန်တော်တို့အချိန်ခွဲလိုက်တယ်။နှစ်ပိုင်းခွဲပြီးတော့အလုပ်ဆင်းခိုင်းတယ်ကျွန်တော်တို့လစာဝတ်ပေးတယ်။ဒီလိုမျိုးပေါ့နော်ဆင်းရင်ဆင်းတဲ့အချိန်ပေါ်မှာခန်းစားဖွင့်ပေးတယ်။အချိန်ပြည့်ဆင်းတဲ့လူအချိန်ပိုဆင်းတဲ့လူကျွန်တော်တို့ overtime ပေးတယ်။အဲဒီလိုမျိုးပိုဆင်းနိုင်တဲ့လူကို overtime ပေးတယ်။ကျွန်တော်တို့ဝန်ထမ်းကိုတတ်နိုင်တဲ့လောက်လျှော့တယ်။ဝန်ထမ်းတက်နိုင်တော့လျှော့တယ်ဟိုတယ်ဝန်ထမ်းဆိုလို့ရှိရတယ်အဲ့ဒီလိုမျိုးပေါ့နော်အဲ့တော့လျှော့တယ်ပိုဆင်းတဲ့လူဟိုတယ်မှာနေပြီးတော့အသွားလာမလို့ခွင့်နေဟိုတယ်မှာနေဟိုတယ်မှာစားပြီးတော့နေမဲ့ဝန်ထမ်းဆိုရင်သူကဟိုလစားတဲ့ပူတော်ရတယ်ပေါ့ဗျာပြောရရင်တော့သူဆိုလို့ရှိရင်ဟုတ်ကဲ့ဟုတ်ကဲ့ဒီလိုမျိုးပေါ့အဲ့ဒီလိုမျိုးကျွန်တော်တို့ဝန်ထမ်းအရေးအတွက်ကိုလျှော့ပြီးတက်နိုင်တဲ့လောက်ဒီကူးဆက်မှုမဖြစ်အောင်ပေါ့နော်အရေးအတွက်ကိုလျှော့ချလိုက်တာပေါ့နော်အလုပ်ကိုသူတို့ဒီမှာပဲနေ24 hour နေပြီးတော့သူတို့ကျွန်တော်တို့တောင်းပေးပြီးတော့လုံးမဲ့လူခိုင်းနေပေါ့အဲ့ဆိုရင်လို့မလာခြင်းနဲ့လို့မလာနဲ့ပေါ့နော်သူတို့ကျွန်တော်နားရပေးတယ်ပေါ့အလုပ်ဆင်းကအလုပ်ဆင်းမယ်ဆိုတော့ ferry ကြိုပေးတယ်ပေါ့နော်အဲကျွန်တော်တို့အဲ့လိုပုံစံမျိုးပဲ short ချရတာပေါ့နော်ဘယ်လိုပြောမလဲကျွန်တော်တို့ဒီလိုမှမလုပ်ဘူးဆိုလို့ရှိရင်သူတို့ဒီချိန်မှာထုတ်မယ်ဆိုလို့ရှိရင်ထုတ်လို့မရဘူးဗျထုတ်လိုက်မယ်ဟေးဆိုလို့ရှိရင်ကျွန်တော်တို့တကယ်လို့ပြန်ဖွင့်တဲ့အချိန်မှာပြန်ပြီးတော့ recruit လုပ်ကြရင်လည်းကျွန်တော်တို့ကပြန်အစ်စ်ပြန်ပြီးတော့ဆက်ဆံရမယ်လေဝန်ထမ်းအောင်ဆိုတော့ကျွန်တော်တို့မထုတ်ချင်ဘူးပေါ့ဗျတန်းနိုင်တယ်လားကျွန်တော်တို့လစာဝဲလောက်ပေးထားပြီးတော့နော်လှုပ်လို့ရရင်တော့ကျွန်တော်တို့ကအဲ့လိုဆွဲထားနေတာပေါ့။အဲဆိုအသစ်ပြန်ခတ်ရမယ်ဆိုလို့ရှိရင်လေလူတွေကအလုပ်ငန်းရဲ့လုံနေကြလူမဟုတ်တဲ့ခါကျအသစ်ပြန်ဆရမှာပဲ။အဲ့လိုဟုတ်ဟုတ်ဟုတ်တချို့ဝန်ထမ်းကတော့နားလဲပါတယ်တချို့ဝန်ထမ်းကတော့ဟိုပြောစရာမလိုဘူး။ဟိုဟိုတယ် GM လိုဟာမျိုးဆိုရင်သူဟိုသူ့လစာကိုတဝက်ပဲယူမယ်ဆိုတာမျိုးပေါ့နော်။ဒီလိုမျိုးပေါ့သူတဝက်တော့မဟုတ်တချို့စင်မစင်းတဲ့ရက်သူမယူဘူးဆိုတာမျိုးအဲ့လိုပေါ့သူစင်းတဲ့ရက်ပဲသူရက်တွေ့ပြီးတော့ယူမယ်ဆိုတာမျိုးပေါ့ဒါနဲ့ဘာဖြစ်ဖြစ်ကျွန်တော်တို့ကတော့အနည်းဆုံးတော့တဝက်တော့ကျွန်တော်တို့ပေးတာပေါ့စင်းစင်းမစင်းစင်းအဲ့လိုမျိုးပေါ့
Okay, okay. Siapa itu? Oh, nasib mungkin lepas ya. Di, jangan lu di COVID-19 longkala dua pensi mubo. Siapa itu? Aduh, jom yang asyik dia siwa longkala dia oleh pensi lo. Di, jadi longkala mah, kuih longan, ringkau barang yang yang pensi ambo. Kau nak jangan lu tercium longan tu di barang senar ada apa awen. Kau nak lalau di kau senar video pensi harar esil. Jangan lu ada aku, jangan lu ada budget pon. Bahalau mah mesiu, bahawen wen mah mesiu. So jangan lu ဒီဝန်ထမ်းကိုကျွန်တော်တို့နောက်ထပ်တုံးလာတဲ့ပို့ပြီးတော့မပေးနိုင်တော့ဘူးเนาะတုံးလာတဲ့ပို့ကျွန်တော်လာစားမပေးနိုင်တော့ဘူးဆိုတော့ပြောရရင်တော့ဂျွန်လိုင်းပေါ့เนาะဂျွန်လိုင်းနဲ့ကျွန်တော်တို့ပို့ပြီးတော့ကြော်တဲ့အထိကျွန်တော်တောင်းခံထားလို့မရတော့ဘူးပေါ့เนาะအဲ့လိုမဟုတ်ဘူးဆိုလို့ရှိရင်ကျွန်တော်တို့ကဟိုအိတ်ဆိုင်ပေးရတော့မှာပေါ့เนาะပြောရလို့ရှိလို့ရှိရင်ဟိုကျွန်တော်တို့ရဲ
ဝင်ပြီးတော့ဒီပါမစ်ကိစ္စတွေပါလေလိုက်လုပ်လို့မရဝင်မရဘူးလေဒါတော့ဟာလေဟိုအထဲထဲဝင်ပြီးတော့လုပ်လို့မရအဲဆိုတော့အဲ့ဒီဟာတွေကလည်းကြန့်ကြာနေတာပေါ့နော်ပါမစ်ရဖို့တွေပါရညာတွေဒီလိုကတော့စောက်လို့ရလုပ်ငန်းလုပ်မဲ့လူကလည်းကိုယ့်ဘာကိုဟုတ်လားဟိုကိုယ့်အလုပ်သမားတွေကိုယ့်ရဲ့ဟိုအွာထဲမှာပဲအလုပ်သမားကိုစုထားပြီးတော့စုနေပြီးတော့ပြင်မထွက်ဖက်နဲ့စောက်ချင်နေဆိုအောင်တော့မှပါမစ်မရှိဘဲနဲ့စောက်ဖို့မလွယ်ဘူးလေအဲ့တော့ဒီပါမစ်တွေဟိုဘလို့ချပေးမလဲပေါ့နော်ဒီစောက်လို့ခွင့်တွေကိုဘလို့ခွင့်ပြုမလဲပေါ့ဒါတွေကလည်းရှိတယ်နောက်တချို့အစိုးရဌာနတွေဆိုလို့ရှိရင်လည်းအစိုးရလုပ်ငန်းဝင်တွေကိုပေးမဝင်တာတွေရှိတယ်လေဟုတ်ကဲ့ဟုတ်ကဲ့အဲပေးမဝင်ဘူးဆိုတော့ပေးမဝင်ဘူးဆိုရင်အဲ့ထဲမှာသွားနေရမယ်ပေါ့သွားနေရမယ်ဆိုတော့အဲ့ဒီအနေမှာစားဖို့တောက်ဖို့တော့ပြဿနာအပေါ်ပြန်တာပေါ့နော်အဲ့တော့ဒီစားဖို့တောက်ဖို့ပြဿနာကိုဝယ်ချန့်ချက်ပြုတ်ဖို့အတွက်အခက်ခဲပေါ့နော်အကုန်ပေါ့နော်နောက်ဆက်တွဲဖြစ်လာတဲ့ဟာတွေပေါ့နော်အဲ့တော့ဒါကလည်းအချိန်နဲ့တပြေးညီပြီးဖို့ဆိုလို့ရှိရင်မလုပ်ပေးမလဲပေါ့ဒုံကြီးဌာနတွေကလည်းဒီကိစ္စကိုအဲ့တော့တချို့ဒုံကြီးဌာနကြတော့လည်းတောင်းမယူချင်ဘူးလေအဲ့တော့သူတို့ကတော့ပိတ်ဆိုသူတို့ဝင်းထဲမှာလာဆောက်ပြုတ်နေဝင်လူတွေအဝင်ထွက်လုံနေဒီကနေကူးလာရင်ဘယ်လိုလုပ်မလဲဆိုတော့စိုးရင်စိတ်ပေါ့နော်ဆိုတဲ့ဟာမျိုးပေါ့ဗျာအဲ့ဒီလိုဟာမျိုးတွေရှိနေတာပေါ့နော်ဒါတွေကိုဘလိုလုပ်မလဲပေါ့ဒါဆောက်လို့ရင်လုပ်ငန်းမှာရက်သွားတာပေါ့နော်ဒါကျွန်တော်တူဦးတဲ့တောင်မှဒလိုဖြစ်နေတယ်ဆိုရင်ကျန်တဲ့လူတွေဘလောက်ဖြစ်နေမလဲပေါ့နော်အများကြီးပေါ့မှာတက္ကသိုလ်ဝင်းထဲမှာစောက်နေတဲ့အစာဦးမျိုးတွေပေါ့နော်ဟိုမှာကာညာနာယုံလို့ဟာမျိုးမှာစောက်နေတဲ့ဟာမျိုးတွေပေါ့ပြည်ထဲရေးမှာရှိတဲ့ရဲစခန်းဝင်းထဲမှာစောက်နေတဲ့အစာဦးမျိုးတွေပေါ့နော်အဲဒလိုမျိုးပေါ့နော်အခုဆိုရင်ကျွန်တော်ဝင်းထဲမှာဟိုလာဟိုအိမ်လုံးစောက်နေတာရှိတာပေါ့နော်ကျွန်တော်ဝင်းထဲမှာအင်တာလုံးစောက်နေတာရှိတယ်ဒီကျွန်တော်တို့ဟိုရွာသားကြီးပဲပါပေါ့နော်ရွာသားကြီးပဲမှာစောက်နေတာရှိတယ်အဲစောက်နေတဲ့ဟာကိုအဲ့ဒီဝင်းထဲမှာစောက်နေတဲ့ဟာကိုအလုံသမားကအဲ့ဒီမှာလာမနေပဲနဲ့ကျွန်တော်လည်းစောက်ဖို့မပေးနိုင်ဘူးလေသူကနေ့တိုင်းဘတ်စကားစီးလာမယ်နေ့တိုင်းဘတ်စကားစီးလာမယ်ကျွန်တော်လည်းဒါသွားသွားပြီးတော့ကြည့်ဖြစ်မယ်ဆိုရင် तू နဲ့ကျွန်တော်နဲ့ဟလာအထီးတွေ့ဖြစ်လာရင်ကူးလာနေတယ် तू ကဘတ်စကားစီးလာတာအလုံသမားတွေကအဲ့တော့ तू ဒီကန်ထရိုက်ကဒီကန်ထရိုက်ကိုကျွန်တော်ပြောတယ်ခင်ဗျာခင်ဗျာကိုစောက်ဖို့မပေးနိုင်ဘူးခင်ဗျာစောက်မယ်ဆိုလို့ရှိရင်ခင်ဗျာဖယ်ရီဒစည်းနဲ့အစီအစဉ်လုပ်ပြီလားဖယ်ရီဒစည်းနဲ့ပြန်အဲ့လိုမျိုးပဲဗတ်စကားနဲ့လာပြီးဗတ်စကားနဲ့အလုပ်လုပ်မယ်ဆိုတော့ကျွန်တော်အလုပ်လုပ်ခွင့်မပေးနိုင်ဘူးဆိုတော့ကျွန်တော်လည်းဒီလိုပဲကျွန်တော်လည်းစိုးရင်စင်းနဲ့တားရတာပေါ့နော်ဒီလိုဟာမျိုးတွေကကျွန်တော်တို့တောင်ဒီလိုဖြစ်နေကြတဲ့နေရာတွေမှာလည်းဘလောက်ဖြစ်နေမလဲပေါ့နော်ဒီလိုဟာတွေကအများကြီးပေါ့နော်ဆိုတော့အများကြီးပါစဉ်းစားရတဲ့နေရာတွေတော့အများကြီးပါနော်ကျွန်တော်တို့ကတော့ဘာပဲဖြစ်ဖြတ်ကျော်ဖို့ကတော့ကိုငိုတဲ့ကလည်းလုပ်ငန်းရှင်ဖြစ်တဲ့ကြောင့်ကိုလုပ်ငန်းကိုရှင်အောင်လုပ်ကြရတဲ့လူတွေကြီးပဲဗျာတယောက်မှတော့ဟုတ်လားတယောက်မလုပ်ပါဘူးကိုလုပ်ငန်းကိုဘယ်လိုကုန်ထားမလဲပဲဟုတ်လားနှစ်ပေါင်းမြောင်များစွာဒီလိုပဲကိုယ်ကကုန်ထားခဲ့ရတာအစိုးရအားကိုလို့မှမရပဲဘူးဘယ်ဆိုမှလည်းအားမကိုးခဲ့ပါဘူးကျွန်တော်တို့ဒီလိုပဲကိုယ်ပဲကုန်ထားခဲ့ရတာပဲလေအဲ့တော့ဘယ်လိုကုန်ထားမလဲဆိုတာကျွန်တော်တို့အကြံထုတ်ရတာပေါ့ဗျာတော့ကျွန်တော်တို့ခုနကကျွန်တော်အမြဲတမ်းခဏခဏပြောတယ်ကျွန်တော်တို့ဟိုအကြံတက်တစ်ခုဖြစ်လာလို့ရှိရင်ဖောက်ထွက်တဲ့ဟာပေါ့နော်ကျွန်တော်ပြောတဲ့စကားရှိပါတယ်ဘလို့ဖောက်ထွက်မလဲပေါ့ကျွန်တော်တို့ဖောက်ထွက်ကိုစဉ်းစားထားပြီးသားပါကျွန်တော်တို့လိုပဲဖောက်ထွက်နိုင်တဲ့လူတွေရှိဖို့လိုတာပေါ့နော်လုပ်ငန်းရှင်ကြီးတွေကတော့သိပ်ပြတ်တာမရှိဘူးနော်ကျွန်တော်တို့လိုအလယ်လက်လေးတွေနဲ့ကျွန်တော်တို့နေနဲ့အသေးလေးတွေကဒါတော်တော်လေးအခက်အခဲရှိတာပေါ့နော်လုပ်ငန်းရှင်ကြီးတွေကတော့သိပ်ပြတ်တာမရှိဘူးသူတို့ကတော့နော်ငွေကြေးတွေကလည်းရင်းနှီးမြှုပ်နှံမှုကြီးတယ်ဟာဆိုတော့သူတို့လုပ်ငန်းတွေကလည်းတော်တော်များများလည်းဟုတ်လားတဆင်တဆင်သွားတယ်လုပ်ငန်းတွေဆိုတဲ့ကြာတို့မိခိုတဲ့လူတွေပဲဒုက္ခရောက်မှာပေါ့ဗျာနော်တို့ကတော့ဖြစ်စရာဖြစ်တို့မိခိုတဲ့လူတွေပဲဒုက္ခရောက်မှာပေါ့နော်အဲ့တော့ကျွန်တော်တို့ကတော့အဲ့လိုအလဲလက်တွေဆိုတဲ့ခါကျတော့ဒီလိုပဲဘလို့ဖောက်ထွက်ရမလဲပဲစဉ်းစားရတာပေါ့အဲ့လိုဖောက်ထွက်ဖို့ပဲလိုကြတာပေါ့နော်ဒီလိုပဲကိုယ်လုပ်ငန်းလေးကိုပဲ
bian sin tan ma la so pi lo saung chi ni lo do ma ya u bo no a long wa no a long wa ko wa ko belo phaw thwet bi belo lou ma le bo no a dik ka do chano pyo chin na do di sai pyo mwe myi lo ngan ni di ha be san gan na di lo do ku da le chi di di home stay kala ma da le chi a tat win ne lo ngan phit de so chano toa twei da bo no okay ho do wa do lou pho sai ku ma shi ke no ho do wa lou pho sai ku ma shi ke u di lo ngan o ကျွန်တော်တို့ဟိုတော့ကလည်းလုတ်ဖို့လုတ်ရင်ကောင်းတယ်လို့ထင်ခဲ့တယ်ဒါပေမဲ့မလုတ်ခဲ့ဘူးကွာမလုတ်ခဲ့ဘူးဆိုတာတခြားလုပ်ငန်းတွေလည်းကောင်းနေတော့ဒီဟာလေးကိုဟိုအသေးဖွဲလုပ်ငန်းလေးလက်လီစိတ်တယ်ဆိုပြီးမလုတ်ခဲ့ဘူးပေါ့ဗျာပြောရရင်တော့ဒါနဲ့ဒီလက်လီစိတ်တယ်ဆိုတဲ့အလုပ်ကလည်းတကယ်တမ်းအခုလိုဖြစ်တဲ့အချိန်မှာသူကကယ်ပေါက်ဖြစ်သွားတယ်ဆိုတာကျွန်တော်တို
်ပါကျေးဇူးတင်ပါတယ်ခင်ဗျာ